အခုဗီဒီယိုမှာတော့ Manchester United အသင်းအနေနဲ့လာမယ့်ຫນွေမှာကွင်းလယ်ပိုင်းအတွက်ဘလို့ကစားသမားမျိုးကိုခေါ်ယူသင့်လဲနောက်တစ်ခုကတော့ဘလို့အချိန်တစ်ခါကိုစောင့်ပြီးတော့ခေါ်ယူသင့်လဲဒီအနေအထားတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးသုံးသပ်ပေးသွားမှာဖြစ်ပါတယ်မင်္ဂလာပါလာမယ့်ຫນွေမှာပေါ့နော်ကျွန်တော်တို့ဒီ Manchester United အသင်းတွေနဲ့ကွင်းလယ်ပိုင်းကိုအဓိကထားပြီးတော့တော်တော်လေးကိုပြင်ဆင်မယ်ငွေသုံးမယ်ဆိုတာကတော့အားလုံးသိပြီးသားဖြစ်မှာပါလက်ရှိမှာ Manchester United အသင်းရဲ့ကွင်းလယ်အနေအထားကိုကျွန်တော်တို့ပေါ့နော်ပြောရမယ်ဆိုလို့ရှိရင်အသင်းတော့အကောင်းဆုံးစွမ်းဆောင်ရည်တွေကိုပြသပေးခဲ့တယ်ပြီးတော့ပြသနေတော့ပေါ့ဒီ Casemiro ကတော့ယာဒီကုန်းမှာထွက်ခွာမယ်ပြောမှဆိုလို့ကျွန်တော်ဝါရင်ကစားသမား2ရဲ့ပေါ့နော်ဒါထွက်ခွာမှုဖြစ်တဲ့အတွက်အသင်းအတွက်တော့ဒါကျွန်တော်တို့ဒါဆုံးရှုံးမှုတစ်ခုလို့ကျွန်တော်တို့ပြောလို့ရတယ်ဒီနေရာကိုဘယ်သူရောက်လာမလဲဒီဘိုင်းကလည်းစိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ခုကကြတော့ကွင်းလယ်မှာကျွန်တော်တို့ပေါ့နော်ဒါပြောမှဆိုလို့ကျွန်တော်လက်ရှိ Manchester United ကွင်းလယ်မှာအမြဲတမ်းလို့သုံးရမယ့်ကစားသမားကတော့ကျွန်တော်တို့မိုင်နူးရှိတယ်ပြီးတော့ဥကာတေးပေါ့နော်ဒါဥကာတေးတယောက်ထဲနဲ့ကျွန်တော်တို့ပေါ့နော်ဥကာတေးကိုကျွန်တော်တို့ဒီပွဲထွက်စီးမှာအမြဲတမ်းသုံးမယ်ဆိုတာကလည်းသိပြီးတော့အစင်မပြေနိုင်ဘူးဆိုတာဥကာတေးရဲ့ခြေစွမ်းတွေကိုကြည့်ပြီးလဲကျွန်တော်တို့ထင်သာမြင်သာရှိတဲ့အရာတစ်ခုဖြစ်တယ်နောက်တစ်ခုကကျတော့ Fernandes ကလည်းကျွန်တော်တို့အနာဂတ်ကဘာမှမသိတဲ့ပုံစံမျိုးဖြစ်နေတယ်ကျွန်တော်ကတော့ Casemiro ထွက်ခွာသွားတဲ့အနေအထားမှာ Fernandes ကို Manchester United ကဆက်ပြီးထိန်းသိမ်းတယ်ဒီလိုပုံစံမျိုးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က Casemiro ကိုဖယ်လိုက်မယ်ဆိုလို့ရှိရင်ဥကာတေးရဲ့မိုင်နူးရဲ့ Fernandesပဲရှိတယ်ကျွန်တော် Mason Mount ကိုတော့ကျွန်တော်ဒီထဲမှာထည့်ပြီးတော့မတွက်ထားဘူးဒီလိုပဲကျွန်တော်ကပြောချင်တယ်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ Mason Mount ကကျတော့ကွင်းလေနေရာဆုံးကစားတဲ့ကစားသမားဆိုတော့ဒါကွင်းလေဒီအပိုင်းမှာတော့ကွင်းလေအဓိကကစားတဲ့ကစားသမားတွေကိုကျွန်တော်ကပို့ပြီးတော့ရည်ရွယ်တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာလောလောဆယ်မှာဆိုလို့ရှိရင်ဒီပေါ့ဥကာတေးရှိတယ်ပြီးတော့ဒီမိုင်လို့ရှိမယ်ပြီးတော့ကျွန်တော်တို့ Fernandes ရှိမယ်ပေါ့နော်တကယ်တော့ဒေါင်မီပေါ့ဗျာကျွန်တော်တို့ဒီပြိုင်ပွဲစုံအတွက်ဒေါင်မီကစားနိုင်မှာဆိုလို့ကျွန်တော်ဒီကစားသမားတွေကလာမယ့်ရာသီမှာရှိမယ်လို့ကျွန်တော်တို့အကြံမြင်ပေါ့နော်ကျွန်တော်တို့ပြောလို့ရတယ်ဒီနှစ်လက်ရှိလောလောဆယ်ခြေစွမ်းအရာပေါ့နော်ဒါ Manchester United ဒီ Michael Carrick လက်ထဲမှာသွားနေတဲ့ပုံစံအရာကသိကြတယ်ဗျာဒီနှစ်မှာဥရောပဝင်ခွင့်ကရအောင်ရမှာဘယ်ဥရောပဝင်ခွင့်ရမလဲဆိုတာကမသိတာပေါ့နော်ဥရောပဝင်ခွင့်ကရအောင်ရမယ်အနေအထားဖြစ်တယ်ဒီတော့ပွဲတွေကပို့ပြီးတော့များလာမယ်ပွဲဆက်တွေပို့ပြီးတော့များလာမယ်ဒီတော့လူခေါ်ရမယ်အဲ့တော့လက်ရှိမှာပေါ့ဒါ Manchester United အသင်းရဲ့ကွင်းလယ်အတွက်သတင်းထွက်နေတဲ့ကစားသမားတွေတော့ရှိတယ်ဒါပေမဲ့အဲ့ဒီကစားသမားတွေကကျွန်တော်ကလေဒီ2ယောက်ကိုပဲကျွန်တော်ကပို့ပြီးတော့သဘောကျတယ်ပေါ့နော်အဲ့2ယောက်ကတော့ကျွန်တော်တို့ Nottingham Forest ကဒီ Anderson နဲ့ဒီ Crystal Palace က Wharton နဲ့ပေါ့နော်သူတို့2ယောက်ပေါ့သူတို့2ယောက်မှာကျွန်တော်ကဘသူ့ကိုပို့ပြီးတော့သဘောကျလဲဆိုလို့ရှိရင် Crystal Palace က Wharton ကိုကျွန်တော်ပို့ပြီးတော့သဘောကျတယ်Wharton ကြတော့ဘယ်လိုမျိုးလဲဆိုတော့ကွင်းလယ်မှာလည်းသူကအကောင်းဆုံးကစားနိုင်တဲ့ကစားသမားတူဖြစ်ပြီးတော့ဘောလုံးအုပ်နှောက်ပို့ပြီးတော့ကောင်းတဲ့ကစားသမားလို့ကျွန်တော်မြင်တယ်အဲ့တော့ကျွန်တော်ကဒီပေါ့နော် Anderson နဲ့ Wharton မှာဆိုလို့ရှိရင်ကျွန်တော်က Wharton ကိုပို့ကြိုက်တယ်ဒီ2ယောက်စလုံးကိုခေါ်ယူဖို့ကတော့မလွယ်နိုင်ဘူး2ယောက်ထဲက1ယောက်တော့ကိုပဲခေါ်ယူနိုင်မဲ့သဘောတရားမျိုးမှာရှိတယ်2ယောက်စလုံးကလည်းတကယ်ကိုပြောင်းရွှေ့ခြေကတော်တော်လေးကိုမြင့်မဲ့အနေအထားမျိုးမှာရှိတယ်အဲ့တော့ကျွန်တော်ကပြောမယ်ဆိုလို့ကျွန်တော်အကြိုက်ပေါ့ကျွန်တော်အကြိုက်ဆိုလို့ကျွန်တော်ကတော့ဒီ Wharton ကိုကျွန်တော်ကပို့ပြီးကြိုက်တဲ့အခါမှာကျွန်တော်က Wharton ကိုကျွန်တော်ကခေါ်ယူခြင်းတယ်ပေါ့ဗျာ Anderson နဲ့ Wharton နဲ့ကျွန်တော်ဘာရွေးမလဲဆိုလို့ကျွန်တော်ကတော့ Wharton ကိုရွေးမယ်ဒီလိုအခြေအနေရှိတယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ဒီနေ့ဘောလုံးရသည်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့2026ကမ္ဘာဖလားပြိုင်ပွဲရှိတယ်ကမ္ဘာဖလားပြိုင်ပွဲရဲ့အချိန်အခါနဲ့အခြေအနေကိုလည်းကျွန်တော်တို့စောင့်အောင်မယ်ဘယ်လိုမျိုးလဲဆိုတော့ကမ္ဘာဖလားပြိုင်ပွဲမှာတကယ်ကိုကောင်းမွန်တဲ့ကစားသမားတွေပေါ့နော်ခြေစွမ်းထပ်ပါတယ်ဆိုတဲ့ကစားသမားတွေပေါ်လာတတ်တယ်အဲ့ခါမှာပေါ့ဒါကွင်းလယ်မှာကစားသမားကောင်းဆိုတော့ကျွန်တော်ပေါ်လာနိုင်တယ်ဒီလိုမျိုးတွေကအမြဲတမ်းဖြစ်တာရှိတဲ့အခါမှာဆိုတော့လေအဲ့ဒီကမ္ဘာဖလားမှာဘယ်ကစားသမားကကောင်းလဲဆိုတာကိုကြည့်ပြီးတော့ကမ္ဘာဖလားပြိုင်ပွဲပြီးမှလည်းနောက်ထပ်ကွင်းလယ်ကစားသမားတူကိုထပ်ပြီးတော့စဉ်းစားတာမျိုးလည်းဖြစ်တဲ့အရာလို့ကျွန်တော်မြင်တယ်ပြောမယ်ဆိုလို့ရှိရင် Chelsea အသင်းကဒီ Benfica ကနေပြီးတော့ကျွန်တော် Enzo Fernandez ကိုခေါ်သွားတဲ့အနေအထားပေါ့ဒီကကမ္ဘာဖလားမှာသူပြခဲ့တဲ့ခြေစွမ်းကအများကြီးအရေးပါတယ်ကျွန်တော်ကဒီလိုမျိုးကိုကျွန်တော်ကခိုင်းနိုင်ပြီးတော့ကျွန်တော်ပြပြတာဖြစ်ပါတယ်အဲ့တော့ကမ္ဘာဖလားကိုလည်းစောင့်တင်တယ်ကမ္ဘာဖလားမှာဘယ်သူတွေတောက်ပလာမလဲဒါကိုလည်းကြည့်ပြီးတော့ခေါ်တင်တယ်ပေါ့နော်လက်ရှိ Manchester United အသင်းရဲ့အနေထားအရဆိုလို့ရှိရင်တော့ဒါကွင်းနယ်ကစားသမားက2ယောက်လောက်အားဖြစ်ရအောင်မယ်ဆိုတော့ပုံစံမျိုးမှာရှိတယ်ဝါတန်ဆိုပါစို့ပေါ့နော်ဒီလိုမျိုးလောဆိုတော့ဒါကိုလိုချင်နေတဲ့ကစားသမားပေါ့သူ့ကိုခေါ်တာနဲ့ပဲပြီးပြည့်စုံမှာတော့မဟုတ်သေးဘူးဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကွင်းလယ်ကစားသမားက2ယောက်လောက်တော့ခေါ်ဖို့လိုတယ်ကျွန်တော်ကတော့ဒီပေါ့ဒီဗတ်ကိုတော့ကျွန်တော်ကအစောပိုင်းတော့ခေါ်ရှင်ခဲ့တာပေါ့နော်ဒါဒီလိုဆိုလို့ရှိရင်တော့ပိုပြီးကောင်းမယ်ပေါ်ကျွန်တော်ကတော့မျှော်လင့်ခဲ့ပေမဲ့တကယ်တမ်းမှာဒီလိုဖြစ်မလာတဲ့အခါမှာတော့လာမယ့်ຫນွေမှာကွင်းလယ်ကိုအကောင်းဆုံးပြင်ဆင်မယ်ကွင်းလယ်အတွက်ငွေသုံးမယ်ဆိုတဲ့အခြေအနေမျိုးမှာတော့ Manchester United အသင်းအနေနဲ့ကွင်းလယ်လူ2ယောက်လောက်ကတော့မဖြစ်မနေလိုအပ်တယ်ခေါ်ရမယ်အဲ့ဒီ2ယောက်ကလည်းတော်တော်လေးကိုဒေါင်မြည်ပြီးတော့
တန်းပြီးတော့ကစားပြီဆိုတာလည်းဗျာကျွန်တော်ပွဲစဉ်တွေမှာတန်းဝင်တဲ့ကစားသမားမျိုးခေါ်ဖို့လိုရလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်အဲ့တော့ကျွန်တော်ရဲ့အမြင်ပြောရမယ်ဆိုလို့ရှိရင်เนาะကျွန်တော်ကတော့ Anderson နဲ့ Wharton မှာကျွန်တော်က Wharton ကိုပိုကြိုက်တယ်နောက်တစ်ခုကတော့2026ကမ္ဘာဖလားကိုနည်းနည်းလေးစောင့်မယ်ဒီကမ္ဘာဖလားမှာဘယ်ကစားသမားတွေကခြေစွမ်းပြမလဲဘယ်ကစားသမားတွေတောက်ပလာမလဲဒီအရာတွေကိုကြည့်ပြီးတော့အပြောင်းရွှေ့လှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်ကတော့မြင်ပါတယ်အဲ့တော့ဒီဟာကတော့ Manchester United အသင်းလာမယ့်တွေမှာကွင်းလင်နဲ့ပတ်သက်ပြီးပေါ့နော်အကောင်းဆုံးပြင်ဆင်မယ်ဆိုတဲ့အနေအထားတွေပေါ်ကျွန်တော်ရဲ့အမြင်တွေဖြစ်ပါတယ်အကိုစီအမြင်တွေရှိလို့ရှိရင်လည်းပြောပြပေးသွားလို့ရပါတယ်ကျေးဇူးတင်ပါတယ်